အလုံးမေမကပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်။ဆိုတော့ဥရောပဘောလုံးပွဲတွေနိုင်ငံအားဘောလုံးပွဲတွေအပြီးမှာ Tokyo Olympic ဆိုတဲ့ Olympic အားကစားပြိုင်ပွဲကြီးတွေကဘောလုံးပြိုင်ပွဲအချောင်းကျွန်တော်ဆက်သွားရအောင်ပါ။ Olympic ပြိုင်ပွဲဆိုတော့ကအလုံးသိထားတဲ့အတိုင်းတခြားအားကစားကြီးတွေအတွတကယ့်ကိုအမြင်ဆုံးပြိုင်ပွဲကြီးဖြစ်ပါတယ်။ဒါပေမဲ့လည်း ကျွန်တော်တို့ဘောလုံးပြိုင်ပွဲတက်ဆိုရင်အိုလံပစ်ပြိုင်ပွဲရဲ့အမျိုးသားအမျိုးသမီးဘောလုံးပြိုင်ပွဲကတော့ကျွန်တော်တို့မျောလင်းထားသလောက်ကြီးကျယ်တဲ့ပြိုင်ပွဲတော့မဟုတ်ဘူးအမျိုးသမီးပြိုင်ပွဲကတော့ပိုကြီးကျယ်ပါတယ်။ဘာကြောင့်လဲဆိုတော့အမျိုးသမီးကလေဝဲစင်အဆင့်ပြိုင်ပွဲလေးဖြစ်တယ်။တို့ရဲ့အကြီးကအိမ်ပဲဖြစ်တဲ့ကမ္ဘာဖလားပြိုင်ပွဲထထောင်ပူပါတယ်။ဒါမဲ့အမျိုးသားကြတော့ဥရောပဖလားတို့ကူပါအမေရိကတို့ကမ္ဘာဖလားလိုပြိုင်ပွဲကြီးတွေရှိတာကြောင့် โอลิมปิกပြိုင်ပွဲမှာ FIFA နဲ့โอလံပစ်တောင်ရှိသူတွေအားလုံးရဲ့သဘောတူညီမှုရအသက်23နှစ်အောက်ကစားမယ့်အားလုံးကိုပဲဝင်ရောက်ရှင်ပြိုင်ခွင့်ပြုပြီးတော့အသက်23နှစ်အထက်ကိုတော့ယောက်ဝင်ခွင့်ပေးတယ်ဆိုတော့တနည်းအားဖြင့်ချိချိ under 23ပြိုင်ပွဲလို့ပြောလို့ရတယ်ဆိုတော့ Tokyo Olympic ပြိုင်ပွဲကိုစတင်မှာကလာမယ့် July 23ရက်နေ့မှာစတင်ပြီးတော့ August လ10ရက်နေ့အဆုံး तक မြန်မာနိုင်ငံ Tokyo မြို့မှာကျင်းပဖို့မှာဖြစ်တယ်ဆိုတော့ပြီးခဲ့တဲ့ Rio Olympic ပြိုင်ပွဲအပဝင်းဒါပြိုင်ပွဲတွေတခြားကျင်းပခဲ့အခါမှာ Olympic ဆိုရင်ပြီးခဲ့တဲ့ video တုန်းကဆိုရင် brazil က champion ဖြစ်နေမာရဲ့ penalty အဆုံးဖြတ် goal နဲ့ germany ကိုနိုင်ပြီးတော့ olympic သမိုင်းမှာ champion ပထမဆုံးဖြစ်ခဲ့ဘူးတယ်။လာမယ့်ဒီဂျေ olympic ကို2024 paris မှာကျင်းပမယ်။ဆိုတော့ olympic အားကစားပြိုင်ပွဲကကျွန်တော်တို့ဘောလုံးပြိုင်ပွဲတည်တွက်လဲတကယ်ကိုစိတ်ဝင်စားစရာဖြစ်တယ်။ဒီနေရာမှာ olympic ပြိုင်ပွဲမှာရောဘလို့အစင်လာတွေရှိလဲ olympic ပြိုင်ပွဲဆိုရင်ကျွန်တော်တို့ติดตามတာကလက်ရှိမှာအောင်မြင်ဆုံးအသိအများကြီးတဲ့မှာ olympic အားကစားပြိုင်ပွဲရဲ့ဘောလုံးပြိုင်ပွဲတွေကို1900ခုနှစ်မှာစတင်ကျင်းပခဲ့တယ်။ဒါကြတော့ olympic 1800ကျော်မှရှင်းပါတာဒါပေမဲ့1900မှာရှင်းပါတဲ့အချိန်အင်္ဂလန်ရေဝိလ်စ်ကစကော့တလန်ရေမြောက်အိုင်းလန်လေးနိုင်ငံပါတဲ့ဂရိတ်ဗြိတိန်ကပထမဆုံးပြည်ပွဲမှာချန်ပီယံဖြစ်တဲ့အိုက်တုံးကပြည်တိကဒုတိယနဲ့ဘယ်ဂျီယံကတတိယရရတယ်အဲဒီနောက်1904ခုနှစ်မှာကနေဒါချန်ပီယံဖြစ်ပြီးတော့1908 1912မှာဂရိတ်ဗြိတိန်နဲ့ချန်ပီယံဖြစ်တဲ့ဂရိတ်ဗြိတိန်ကအစိုးပိုင်းကအင်အားကြီးနိုင်ငံ Future Empire ကြီးဖြစ်လို့တော်တော်လေးတောင့်တင်းတဲ့အသိဖြစ်ပေမဲ့1900 သစ် ship ပြိုင်ပွဲကဆတော့98မှာဆိုဗီယက်ယူနီယံပေါ့ဆိုဗီယက်ယူနီယံဆိုတာကဆိုဗီယက်ပြည်တော်စုကြီးမဟုတ်ခင်မှာနောက်ဆုံးပြိုင်ခဲ့တဲ့ပြိုင်ပွဲပဲ1988မှာဆိုဗီယက်ယူနီယံချန်ပီယံဖြစ်တယ်အဲ့မှာဘရာဇီးကဒုတိယအနောက်ဂျာမနီကတတိယရတယ် နောက်1990နှစ်ဘာစီလိုနာအိုလံပိရောက်တဲ့အခါစပိန်အသင်းကချန်ပီယံဖြစ်ပြီးတော့ပိုလန်ကဒုတိယ၊ဂါနာကတတိယအာဖရိကအသင်းတွေကလည်းတော်တော်လေးစွာတယ်။အဲဒီနောက်1996မှာအာဖရိကတိုက်ပွဲအခုလုံးကိုကိုစားပြုတကယ်ကိုဂုံယူရတဲ့နိုင်ဂျီးရီးယားက1996အက်တလန်တာအိုလံပိမှာချန်ပီယံဖြစ်တဲ့အိမ်မှာတော့အာဂျင်တီးနားကဒုတိယ၊ဘရာဇီးကတတိယရရတယ်။2000ခုနှစ်မှာနောက်ထပ်အာဖရိကသမိုင်းကိုထပ်ရေးထိုးခဲ့တာကကင်မရွန်ကင်မရွန်ကချန်ပီယံဖြစ်တဲ့စပိန်ကနိုင်ပြီးတော့ချီလီကတတိယရရတယ်။အဲဒီနောက်2005 မေးအေတင်အိုလံပစ်မှာအာဂျင်တီးနာကချန်ပီယံဖြစ်ပြီးတော့ပါရာဂွေးကိုနိုင်တယ်အဲ့တေတုံးကအာဂျင်တီးနာက ဘီဂျုံမရှိနေတောင်ချန်ပီယံဖြစ်ခဲ့တာပြီးတော့မှ2008ဘီဂျင်းအိုလံပစ်မှာမက်ဆီတို့ဆာဂျူအကွဲရိုတို့အန်ဂယ်ဒီမာရီယာတို့ရဲ့အာဂျင်တီးနားအသင်းဖိုင်နယ်မှာလဲအာဂျင်တီးနားကနိုင်ဂျီးရီးယားကိုဒီမာရီယာရဲ့တလုံးတဲသောဂိုးနဲ့တွင်းပြီးတော့အာဂျင်တီးနားချန်ပီယံဖြစ်တဲ့အာဂျင်တီးနားပထမနိုင်ဂျီးရီးယားဒုတိယနဲ့ဘရာဇီးကတတိယရတယ်ဆိုတော့2012ခုနှစ်လန်ဒန်မှာကျင်းပတဲ့ဝမ်ဘလီကွင်းကြီးကအိုလံပစ်ပွဲမှာတော့တခဲ့ကိုៀបန်းဆာနေတဲ့ဘရာဇီးကိုမက်ဆီကိုကနိုင်ပြီးတော့ချန်ပီယံဖြစ်သလိုတောင်ကိုရီးယားက ဒါတတတရနေရာရတယ်ပြီးတော့မှ2016ရီယိုအိုလံပစ်ပြိုင်ပွဲရောက်တော့ Brazil က final မှာ Germany ကို penalty ဆုံးဖြတ်မှနိုင်ပြီတော့ Nigeria ကတတရရတယ်ဒါအိုလံပစ်ပြိုင်ပွဲရဲ့အမျိုးသားပြိုင်ပွဲတစ်ချောင်းမှာ အမြင့်ခဲ့တဲ့မှတန်းတွေပဲဖြစ်တယ်။ဆိုတော့ Olympic ပြိုင်ပွဲကြီးဟာကျွန်တေ आ आ ာ်တို့ဘလုံးပြိုင်ပတ်တွေတူတကယ့်ကိုစိတ်ဝင်စားစရာပြိုင်ပွဲဖြစ်တယ်လို့ Olympic ပြိုင်ပွဲကရရှိခဲ့တဲ့ရွှေတစိလေးကလည်းဘလုံးသမားတွေရဲ့ဘဝမှာအခိုက်အတန့်အဖြစ်တကယ့်ကိုဂုဏ်ယူရတယ်။အထူးသဖြင့်တန်းနဲ့မှာဆိုရင် Novak Djokovic ဆိုရင် Champion Grand Slam အကျိ20တောင်ရထားတာဒါပေမဲ့ Olympic ရွှေဆိတ်မရဘူးသေးဘူး။ဆိုတော့သူကအယန်းလို့ခြင်းတယ်။ Roger Federer နဲ့ Olympic မှာရွှေဆိတ်ရဘူးတယ်။အဲ့ဒါက2018ခုနှစ် Beijing Olympic မှာရခဲ့တာဒါပေမဲ့သူတို့ရတာကတူးဦးချင်းမဟုတ်ဘူး။ Double အနေနဲ့၂ရောက်တော့ ຍາກເດລະສະນັ້ນຕູ້ເລຍັງລູຈິນແກດໂຕຣາຟາຍນະຖາກໍ2010ບີຈິນມາຍາກເດດຽວນີ້ມາອັນດີມາເຮກະປີກະເດ2010ປີ2016ໂອຍາຖ້າເດສະນັ້ນບິ້ວຈິນລະກະກະຊາມາດ້ວຍຕົວຍັງກໍອ້ຫມັດແທ້ກະສຸສຸໄປ ဒါအိုလံပစ်ပြိုင်ပွဲကြီးကအယဉ်ကိုအေးပါလေ။ဆိုတော့အခုဒီနေ့အိုလံပစ်ပြိုင်ပွဲကိုလက်ရှိမှာနိုင်ငံအသီးသီးမှာ qualification တွေလောက်ချတယ်ဥရောပမှာဆိုရင်2019လုံးကလောက်တဲ့ European Under 21 Championship ကျွန်တော်မှတ်မှတ်ရရအီတလီနဲ့ဆမာရီလိုတို့နိုင်ငံတွေမှာ Under 21 Championship ပြိုင်ပွဲကိုပြိုင်နေ။ဒါပေမဲ့အချင်းအီတလီအသင်းကဆမာရီလိုတို့မတက်နိုင်ဘဲနဲ့ပြင်သိခဲ့ဂျာမနီရဲ့ရူမေးနီးယားရဲ့စပိန်ရဲ့၄င်းတက်သွားတယ်။အဲ့မှာဒါအီတလီလွဲချော်သွားခဲ့တယ်။အိုလံပစ်ပြပွဲကတော့အချင်းဖြစ်တဲ့ဂျပန်က auto qualify အောင်နေပြီးတော့မှ2019ခုနှစ်သမုတ်တရားပွဲစုံမာတော့ Fiji ကအင်ရှင်ဖြစ်ပြီး New Zealand ကခြေစပွဲအောင်နေပါ။ဒါဆိုတော့ New Zealand နဲ့အရင်က Australia ရှိတယ်ဗျာ Australia က Asia Tigers ကိုရောက်သွားပြီးကမှလုံးဝကိုမရတော့။နောက်2019 African Cup Nation ရဲ့ Under 23 Championship ပြိုင်ပွဲကို Egypt မှာလုပ်ခဲ့တယ်။အင်ရှင် Egypt Champion အောင်ပွဲခံခဲ့သလို Egypt ရဲ့ Ibigo ရဲ့ South Africa လို့ခေါ်တဲ့ Tawfi ကသုံးတိခြေစပွဲအောင်နေ။အာရှဘက်မှာဆိုရင် Under 23ပြိုင်ပွဲပေါ် Asia AFC 23ပြိုင်ပွဲကိုထိုင်းနိုင်ငံကအင်ရှင်လုတ္တယ် အောက်စတေးလျားရဲ့ဆိုဒီယာရေဗီးယားရဲ့တောင်ကိုရီးယားရဲ့၃င်းတက်လာပြီးတော့အေရှန်ဂျပန်ရဲ့အတူ၄င်းခြေစပွဲအောင်နဲ့ပြီးတော့မှတောင်အမေရိကဆုံပြိုင်ပွဲမှာတော့ကိုလံဘီယာမှာရှင်းပါခဲ့တဲ့ပရီအိုလံပစ်ဆိုတဲ့သူတို့ကကျတော့သတ်မှတ်ချက်က under 23 24လို့21လို့မဟုတ်ဘဲနဲ့ပရီအိုလံပစ်ဆိုပြီးလုပ်တယ်အဲ့ဒါကပြီးခဲ့တဲ့2010မှာလုပ်တဲ့ခြေကိုလံဘီယာကမှာလုပ်တဲ့ခြေမှာဘရာဇီးနဲ့အာဂျင်တီးနာခြေစပွဲအောင်ပြီးတော့မြောက်အမေရိကတိုက်မှာလုပ်တဲ့သူတို့လဲပရီအိုလံပစ်လိုပုံစံမျိုးပဲချန်ပီယံရှစ်ပြိုင်ပွဲမှာဟွန်ဒူရက်နဲ့မက္ကီကိုအောင်တယ်သူတို့ကျကျအမ လက်ရှိမှာအတင်းကြီးတော်တော်များများတတ်လာခဲ့တယ်ဒါပေမဲ့ Olympic ပြိုင်ပွဲကြီးကကျွန်တော်တို့မျှော်လင့်ထားတဲ့အခြေအနေမျိုးအများကြီးမျှော်လင့်ထားတဲ့ပြိုင်ပွဲမျိုးဖြစ်တယ်။ Aussu A မှာဆိုရင်တော့အရှင်ဂျပန်ပါတယ်တောင်အာဖရိကရဲ့မက်ဆီကိုရဲ့ပြည်တဲ့ရပါတယ်မက်ဆီကိုဆိုရင်2012လန်ဒန် Olympic မှာချန်ပီယံဖြစ်ပူးတယ်။ Aussu B မှာတော့ New Zealand ရဲ့တောင်ကိုရီးယားရဲ့ Honduras ရဲ့ Romania ရဲ့ပါတယ်။ Romania အဲ့ဆိုရင်ဥရောပသားမှာထူးထူးခြားခြားတတ်လာတဲ့အသင်း Aussu C မှာတော့ Egypt ရဲ့ Spain ရဲ့ Argentina ရဲ့ Australia ရဲ့ဒီအသင်းကတော်တော်လေး interesting ဖြစ်တယ်။ Egypt ဆိုရင်ဘိုဆာလက် ပါပေါ့ွေးရဖို့လီဗာပူးကိုတောင်းဆူခဲ့ပေမဲ့လီဗာပူးကညင်းဆန်ထားလို့မပါနိုင်ခဲ့လို့အာဂျင်တီးနားပါလေဘယ်သူမှမပါဘူးနမဲကြီးတွေနောက်ပြီးတော့မှစပိန်ကတော့လက်ရှိပြိုင်ပွဲရဲ့ခြေပန်းစာဆုံးတဲ့ဘိုးဆွဲဘူအကောင်းဆုံးဖြစ်နိုင်ကြည့်အများဆုံးအသိပြီးတော့မှဩစတြေးလျလည်းတူတောင်းတင်တဲ့အသိပြီးတော့မှအောက်စုတီမှာတော့လက်ရှိ2016ရီယိုဂျေးချန်ပီယံဘရာဇီးပါဝင်ပြီးခဲ့နှစ် final တက်တဲ့ Germany, Idrigo နဲ့ South Korea ဆိုပြီးပါတယ်အောက်စုပထမဒူရယာတဲ့နှစ်သိန်းနှစ်သိန်းစီဟာကျွန်တော်တို့နောက်ဆင့်ကိုတက်ခွင့်ရမယ်ပြီးတော့မှအဆင့်ဆင့်ပြိုင်ခွင့်ရမယ်ဒီနေရာမှာ ကျွန်တော်တို့ပြောချင်တာကလက်ရှိချန်ပီယံဘရာဇီးမှာဆိုရင်အေဗာတန်ရဲ့ရီချာလ်ဆန်တို့ပြီးတော့မာအာဆင်နယ်ကဂါဘရီရယ်မာတီနယ်လီတို့ဘာလို့လဲပါတယ်ပြီးရင်အက်ရှင်ဗီလာမှာဆိုရင်ဒေါက်ဂလပ်လူဝစ်တို့လူကစားမားတွေပြေးရတယ်ဘရာဇီးသင်ကလည်း quite strong ဖြစ်တယ်အဲ့ဒီအသင်းကိုဦးဆောင်တဲ့သူကအသက်38နှစ်ဝယ်ရှိတဲ့ဒန်နီအယ်လ်ဗက်စ်ပါဒန်နီအယ်လ်ဗက်စ်ကဒီအသင်းကိုဦးဆောင်မဲ့ဒီကြားထဲမှာဒီကိုကားလော့စ်တို့ဘောက်ဆိုလူကစားမားစွာဆာဗီယာရဲ့နောက်ခံလူပေါ့ဒီကစားမားတွေကအသက်28နှစ်ရှိပြီသူတို့တွေကလည်း28နှစ်အသက်ကစားမားတွေနဲ့ပါမှာဖြစ်သူလို့ဂူဒမာဆန်တိုဆိုရင်30ထင်းနေဘရာဇီးကလည်းတောင်း တဲ့ဂျာမနီတဲ့ကိုကြည့်တော့ဂျာမနီကတကယ့်ကိုဖြူဝ Under 21 player တွေပဲအသက်23နှစ်အထက်ကစားမားတွေပါတယ်ဒါပေမဲ့ကျွန်တော်တို့သိထားတဲ့ကစားမားတွေမပါဘူးအာဂျင်တ ినా ဆိုရင်လည်းဘသူမှကိုမပါဘူးကမ္ဘာ့မရိကရသွားပြီးတဲ့အတွေ့အကြုံအာဂျင်တ ినా မှာအရင်ရောကလို့ထိပ်တန်းဆစ်ရှိနေမပါတော့ဘူးဒါပေမဲ့အာဂျင်တ ినా အသင်းကိုတော်တော်များများကြည့်တဲ့အခါ2008 Beijing Olympics မှာ Champion ဖြစ်တော့ကရော2014 Athe Olympics မှာ Champion ဖြစ်တဲ့အသင်းတွေအားလုံးချင်းဘသူ့ကိုမှထိပ်တန်းဆစ်မပါဘဲနဲ့လူငယ်တွေနဲ့ထွက်လာတဲ့အဲ့ဒီလူငယ်တွေရချင်းကဘာအစီအမီကစားမားတွေဖြစ်လာတယ်ဆိုတော့အာဂျင်တ ినా ကဒီအိုလံပစ်ပြိုင်ပွဲမှာတော်တော်လေးကို successful ဖြစ်တယ်လို့အိုက်ကနေပဲ world class အဆင့်ရှိတဲ့ကစားမားတွေအများကြီးမွေးထုတ်ပေးနိုင်ခဲ့တဲ့အသိ။ဂျပန်မှာဆိုရင်ထူးထူးခြားခြားရူရှိတာပေါ့အရင်တော့ကစောင်းတက်မှာကစားနေတဲ့ယူရှိတာကအသိန်းကောင်းဆောင်ပြီးတော့မှခူဘိုတို့အန်ໂດတို့တကယ့် quality ကစားမားတော်တော်များများပါတယ်။အခု spar ကခေါ်ပလို့နေဘိုလိုချာရဲ့နောက်ခံလူပါလို့ဒီကစားမားတွေလည်းပါတယ်။ဂျပန်ရဲ့လူစဉ်တွေတော်တော်လေးတောင်းနေ။ဒါပေမဲ့ interesting ကစပိန်ပဲ။စပိန်ရဲ့လူစဉ်ကတော့ chalkmanlily ပဲ။ကိုယ်သမားက uniceimon ပါအသက်က24နှစ်ရှိတယ်တော့ 23ညအောင်ဆိုပြီးမဲ့24ညကြီးကိုသူတော့ခွင်းပြူတယ်ဗျာ23 24ဆိုတော့ United စင်မှုပါတယ်ခန်စစ်မှာဘာစီလိုနာရဲ့နောက်ခံလူမင်ကင်းစာ22နှစ်ပဲရှိသေးတယ်ပြီးတော့မှကူကရဲလာဆိုတာဂီတာဖေးရဲ့တောင်းပန်ကစားမားပါထောရက်စ်ကလည်းဘီလာဗီယားက23နှစ်ပြီးတော့မှမာကိုအဆန်စီယိုက26နှစ်ဒါကြောင့်သူက under 23အထက်ကစားသမား3ယောက်ထဲမှာသူပါတယ်ပြီးရင်ဒန်ဒီဆာဗိုင်းယောဆာဗိုင်းယောကရမ်မထွစ်ကသူက24နှစ်ဒါပေမဲ့သူက23နှစ်ကိုနည်းနည်းလေးကျော်သွားတဲ့အတွက်23နှစ်အထက်ကစားသမားတွေထဲမှာသူ့ကိုပါတယ်ပြီးရင်အိုယာဇာ ပေါ့ဗျာဒီ real societey ရဲ့အသင်းကောင်းဆောင် oyasbekar လေး under 23အသက်တော့14နှစ်ရှိပြီဒါပေမဲ့အဓိကကပါလဲဆိုတော့2020 olympic ပြိုင်ပွဲတက် register လုပ်ထားတဲ့အတွက်အဲ့ဒီငွေသက်ကြီးကိုယူတဲ့အတွက်ကြောင့်သူတို့အားလုံးက24တွေဖြစ်နေကြတာ oya sbe ပါတယ်ပြီးရင် barcelona က eric garcia ပါတယ်ပြီးတော့ ma carlosola ဆိုတဲ့ valencia ရဲ့ကစားမပါလို့ patri ဆိုတာကအခု16နှစ်ပဲရှိတယ် patri လည်းပါတယ်ပြီးတော့ ma danny ommo ဆိုတဲ့ rb liepse ရဲ့ကစားမအပါဝင်တကယ်ကိုတောင်းတနေတဲ့အသင်း spain အသင်းကကစားမတွေအများကြီးပဲလုံးဝကိုခမ်းမယက်ခတ်တယ်အခုလက်ရှိ ကျွန်တော်တို့စပိန်အသင်းကိုကြည့်ရင်ဒါလူစင်းကိုပဲအရင်ဆုံးကြည့်ပါမယ်။ကိုဒူမာကအူနိုင်ဆီမွန်၊ဖွာတိုရက်စ်ကဆန်နာဘတ်၊ပြီးရင်အဲရစ်ကာစီယာဟိုဘတ်ချာမာတို့မရင်တာဆွဲကောင်တယောက်ရှိတယ်၊ရိုက်ဘတ်မှာတော့မင်ကင်းစာရှိတယ်၊ကွင်းလယ်မှာဖက်ထရီရဲ့ကာလိုစိုလာရဲ့မာကိုအဆန်စီယိုရဲ့ထောင်တိုက်စစ်မှုဖြစ်မေလာဆိုတဲ့ကစားသမားအပြင်ကိုဒီဘက်မှာဒန်နီအိုမိုနဲ့ဒီဘက်ကအိုယာစပေးတကယ်ကောင်းတယ်ဒါရမလား။အဆန်စီယိုကိုတခြားနေရာမှာဝင်းမှာထားပြီးအိုယာစပေးကိုအထောင်ထားရေးဒီညမှာကွင်းလယ်မှာဒန်နီဆာဗိုင်းယော့စ်လေးပါမယ်။ပြောချင်တာကစပိန်ကအရင်ကောင်းတယ်။ဘရာဇီးကတော့မကောင်း အဲ့မှာကျွန်တော်ပြောလိုလို့ပေါ့ဒန်နီအယ်ဗတ်စ်တို့လိုကစားမားတွေအပါအဝင်ရစ်ချတ်လင်ဆန်တို့အဖက်ကဂါဘရီယယ်မာတင်နယ်လီတို့ဒေါက်ကလပ်လူးဝစ်တို့ကစားမားတွေပါတယ်ဒါပေမဲ့အိုလံပစ်ပြိုင်ပွဲမှာဘရာဇီးထက်ဒါအတောင်သေးဆုံးတဲ့ချန်ပီယံဖြစ်ဖို့အတင်းကကျွန်တော်တို့အားလုံးသိထားတဲ့အတိုင်းပဲဒါစပိန်အသင်းပဲဖြစ်ပါတယ်ဒါအိုလံပစ်ပြိုင်ပွဲကြီးကိုစတင်တဲ့အချိန်မှာဒါဘယ်အသင်းပိုဆွဲနိုင်တယ်ဘယ်အသင်းကပြင်ချန်ပီယံဖြစ်သွားနိုင်တယ်ဘယ်အသင်းကပြင်အချိန်นี้ကောင်းသွားနိုင်တယ်ဒီပြိုင်ပွဲကလည်းရဘေးစူပါစတာတွေထွက်လာနိုင်တယ်ပိဋ္ဌတ်တွေဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက် မချပိကြပါပြောနေအ along ကိုကျေးဇူးတင်ပါတယ်ရေးလိုပုံအောင်ရမြီး